1950ခုနှစ်မှာဘယ်လင်မြင့်တက်မှုကြောင့်မြို့ကြီးတွေရေလွှမ်းခံရမယ့်အနေအမှာရှိနေပြီးအဲဒီမြို့တွေထဲဟိုချီမင်းမွန်ပိုင်းနဲ့ဗန်ကောက်မြို့တွေပါဝင်နေတယ်လို့သုတေသနလေ့လာမှုတစ်ခုကဖော်ပြနေပါတယ်။ New Jersey ပြည်နယ်အခြေစိုက် Climate Central လို့ခေါ်တဲ့သိပ္ပံအဖွဲ့အစည်းကနေပြုလုပ်ပြီး Nature Communications Journal မှာဖော်ပြခဲ့တဲ့အဲဒီလေ့လာမှုဟာကျွန်တော်တိုင်းတာကြွတွေကိုအခြေခံကရေမြင့်နယ်ပြင်မြင့်တက်လာမှုကိုပိုပြီးတိကျတဲ့အနေနဲ့ခန့်မှန်းတွက်ချက်ထားတာဖြစ်ပါတယ်။လေ့လာမှုအရာ2050ခုနှစ်မှာလူပေါင်း1,150နေထိုင်တဲ့ကုန်းပိုင်းဟာရေအောက်ရောက်သွားမယ်လို့ဖော်ပြနေပြီး Vienna တောင်ပိုင်းကပျောက်ကွယ်သွားဖွယ်ရှိနေကနိုင်ငံရဲ့စီးပွားရေးစင်တာဖြစ်တဲ့ Ho Chi Minh မြို့ရဲ့နေရာအများစုကွယ်ပျောက်သွားမယ်လို့ဖော်ပြနေပါတယ်။ထိုင်းမှာဆိုရင်တော့နိုင်ငံလူဦးရေရဲ့ဆရာကိုင်းနှုံးကျော်ရှိနေတဲ့ကုန်းပိုင်းဟာ2050မှာရေလွှမ်းမှုခံရဖွယ်ရှိနေပြီးအထူးသဖြင့်နိုင်ငံရေးနဲ့စီးပွားရေးမြို့တော်ဖြစ်တဲ့ဘန်ကောက်ကအနေရရှိနေတယ်လို့လေ့လာမှုကဖော်ပြနေပါတယ်။ဒါ့အပြင်ရှန်ဟိုင်းနဲ့အနီးမြို့ကြီးအများစုဟာလည်းရေလွှမ်းမှုအန္တရာယ်ရှိနေပြီးကမ္ဘာအကြီးဆုံးမြို့တစ်မြို့လည်းဖြစ်အိန္ဒိယရဲ့ဘန်ဒါရီမြို့တော်လည်းဖြစ်တဲ့မွန်ဘိုင်းရဲ့နေရာအများစုပျောက်ကွယ်မဲ့အနေအထားရှိနေပါတယ်။လေလောက်မှုအရ2050မှာရေအောက်ရောက်နိုင်တဲ့မြို့ကြီးတွေလည်းအီဂျစ်မှာရှိတဲ့အလက်ဇန်ဒရီယာမြို့နဲ့အီရတ်ရဲ့ဒုတိယအကြီးဆုံးမြို့ဖြစ်တဲ့ဘတ်စရာတို့လည်းပါဝင်နေပါတယ်။